General general. Ye khong zwa me khong sao ma li. Okay, so good evening. Today garo bono bilingualism. He now song ku bono the psycholinguistics te bilingualism bono. Sagan and you hit the correct yore bono. So this is how language blue your the to ye advantage she may count you she may. Sagan and you told you already bono. Pia count you it also have disadvantages. So bono bilingualism. For us it's like the Korean Myanmar language so bilingualism no bilingualism. So it's like we can call as we are bilingualism. Trilingualism. Trilingualism ဖြစ်တဲ့အခါမှာတချို့ကဘယ်လိုဖြစ်သွားလဲဆိုတော့ try ဆိုတာသုံးမျိုးဖြစ်သွားတော့ပထမဆုံးတစ်ခုကိုမေ့ချင်တယ်လို့ဖြစ်သွားတယ်ပေါ့နော် It seems like we sometimes for me is I'm a trilingualism. So I usually have problem with my first language. So first language ပြောတဲ့အခါမှာဘယ်လိုဖြစ်သွားလဲဆိုတော့ I mix with second language. Second ကိုဗမာနဲ့ပြန်ဖြစ်သွားတာပေါ့နော်လူရင်းကိုပြောရတာအရင်ရှိတော့လေ So we try to speak in Myanmar ပြန်ပြောညက်လိုက်တယ်ပေါ့နော် This is the problem. So when we speak a lot of English ကိုပဲအများနဲ့ပြောအချိန်တော့ပြောတဲ့အခါမှာဗမာလိုရှင်းဖို့ကလည်းပြောဖို့ကနည်းနည်းပြောတော့ပြောတယ်ကောင်းတယ်ဒါပေမဲ့ဗမာလိုတော့ second တော့မမိတယ် first ပြောတဲ့အခါမှာ first မှာနည်းနည်းတော့ပြော့သွားတာပေါ့နော်လူရင်းကိုမရောက်တော့ပြောချင်တယ် So that time we try to use second again. So most this is my problem ပေါ့နော်ဒါ This is because I am the trilingual ဖြစ်သွားတာပေါ့နော် trilingual. It's like my ethnic Kayan စကားပြောမယ် and also I speak Kayan and Burmese and also English because most of the time English culture English speaking classes I usually use only English ပေါ့နော်ဒီအတန်းတစ်ခုကိုပဲ I try a lot in Burmese ပေါ့ဗမာလိုနဲ့များပြောပေးတာပေါ့နော်ဒီအတန်းမှာခါကြတော့လေနည်းနည်း explanation တွေလုပ်ရတဲ့ခါကြတော့ so this is how we use and also sometimes like if you speak တချို့ကြတော့ပေါ့နော်စကားတစ်မျိုးသုံးမျိုးပြောတာကောင်းနေနော် and some people say like ကောင်းနေဒါပေမဲ့တချို့နေရာမှာဟိုသူထိခိုက်မှုတွေလည်းရှိနိုင်တယ်ပေါ့နော်ဒါကတချို့ linguistics ကလေ့လာတဲ့အကြောင်းပေါ့ဒါ အခုက trilingual အကြောင်း bilingualism ရဲ့အကြောင်းပြောတာပေါ့နော် okay ဆိုတော့ဟို linguistics ထဲမှာဟိုပထမနေ့တော့ဒီ psycholinguistics ပေါ့နော် psycholinguistics ကနောက်ဆုံးတစ်ခုလေ့လာတာပေါ့နော်ဒီ psycholinguistics မှာကျမတို့လေ့လာသွားတာကဟိုပေါ့language psycholinguistics ကပါလေပြီးတော့ language acquisition ကပါလေနောက်ပြီးတော့ stages in language acquisition stages ပေါ့အပိုင်းအဆင့်မှာသွားတဲ့ language acquisition ပြီးတော့ language နဲ့ the brain မနေ့ကတော့က language stages နဲ့ language the brain ပေါ့အုံနောက်နဲ့စကားအပြောနဲ့ဒီနားနေယူတယ်ဒီနားကနေဖြစ်ပေါ်လာတယ်ဆိုတဲ့အကြောင်းပေါ့နော် and ပြီးတော့language the brain ပြောတယ်ပြီးအခုတော့ဒီနေ့ကပါလဲဆိုတော့ပထမဆုံးတစ်ခုဖြစ်တဲ့ bilingualism ပေါ့နော် bilingualism ပြောမယ် bilingualism အကြောင်းပြောပြီးရင်တော့ဒီ test ဖြေမဲ့စာရွက်ဒီစာဟို test ကိုတော့ email နဲ့ပို့လိုက်တော့မှာပေါ့နော် test ကိုဟိုစာပိုက်လေးနဲ့ပဲဖြေရမှာပေါ့နော် okay so here the last one is အများကြီးတော့မရှိဘူးပေါ့နော်ဒီ bilingualism မှာOkay, so there are part 3 အနေနဲ့ကျွန်မခွဲထားတာပေါ့နော် topics နည်းနည်းများတော့ Okay, so the bilingualism ခါကျတော့ဒီ linguistics 3ယောက်ကနေပြီးတော့လေ့လာထားတာပေါ့နော်ဒီ3ယောက်ကပြောတာWilliam ခါကျတော့ဗာပြောလဲဆိုတော့ it was regarded as an equal mastery of two language bilingualism ဆိုတာဒီဘာသာစကားနှစ်ခုကိုသူ master အကုန်လုံးပြီးမြောက်ကောင်းမွန်တက်ကျွမ်းတာပေါ့နော်ဒီနှစ်ခုကိုသူက bilingualism လို့သူကအဓိပ္ပာယ်သတ်မှတ်တယ်ပြီးတော့ Bloomfield ခါကျတော့a native like control to language ပေါ့ဒီသူ့ရဲ့ဘာသာစကားနှစ်ခုကိုသူက control language နှစ်ခုကို control လုပ်ထားတာပေါ့ဒါကို control နှစ်ခုလုပ်နိုင်တာကို bilingualism လို့ပြောတယ်နောက်ပြီးတော့
ability to produce conflict meaningful utterance in other language. So tumaba ability try yeshi the conflict meaningful utterance. Kuna tokyo yame debe piece conflict kite piece of pimya mushi bara sagago tokyo nine tuma ability shida go to a bilingualism no bara sagari to other language the cha bara sagari. ကိုပြောနိုင်တဲ့အဓိပ္ပာယ်ရှိရှိနဲ့ပြောနိုင်တဲ့ပြည့်စုံတဲ့အဓိပ္ပာယ်ရှိပြောအဓိပ္ပာယ်ကိုပြောနိုင်တဲ့ဟို produce ထုတ်လုပ်ပေးနိုင်တဲ့အရေးချင်းရှိတယ်ပေါ့နော်ဒါကခွေကန်ကဟွာကန်ကဒီ bilingualism လို့ဒီ၃ယောက်ကတော့ဒီ linguistics ပိုင်းကိုလေ့လာတဲ့သူကပြောတဲ့စကားပေါ့နော်ဒီ bilingualism ဆိုတာဒီလိုဖြစ်တယ်ပထမတစ်ခုကဘာစကားနှစ်ခုကိုဟိုကောင်းကောင်းမွန်နှစ်ခုလုံးကိုညီတူညီမျှတန်းတူတက်ကြွတာဒါက bilingualism ကို William ကပြောတယ်Bluntfield ကကျတော့ native flight ပေါ့နော်ဒီသူ့ရဲ့ဟိုမိခင်ဘာသာစကားကိုနှစ်မျိုးစလုံးကိုသူက control လုပ်နိုင်တယ်ဆိုတာ bilingualism ဖြစ်တယ်နောက်တစ်ခုက Hodgkin ကကျတော့သူ့မှာအရေးချင်းရှိတယ်ဒီဘာသာစကားတစ်ခုကိုပြည့်စုံတဲ့ utterance ကထုတ်ပေါ်ပြောနိုင်တယ်ပေါ့နော် meaningful conflict meaningful ကိုထုတ်ပြောပေးနိုင်တဲ့သူရဲ့they have ability so this is called bilingualism ပြီးတော့ဒီ bilingualism ခါကျတော့it's like the concepts of bilingualism သူရဲ့ဒီ bilingualism bilingualism ရဲ့အယူဆကတော့ဘာလဲဆိုတော့ due to the realization ဒီပေါ့နော်နားလည်တဲ့ဘောပေါက်စေတဲ့ a point that which speaker of the second language become bilingual ဆိုတော့ဒီဘာသာစကားကိုတခုပေါ့နော်ပြောတဲ့လူကsecond language become by သူ့ရဲ့ပုံမှန်စကားတစ်ခုကသူပြောပြီးသားနောက်ထပ်စကားတစ်ခုကိုသူထပ်ပြောတယ်အဲ့ဒီအတွက်အဲ့ဒီနောက်ထပ် second language ပြောတဲ့လူက second language ကိုထပ်ပြောလိုက်တဲ့အတွက်ကြောင့်လို့ဒီ second language ကိုလည်းသူကနားလည်တဲ့ဘောပေါက်ပြီးသူသုံးပြတဲ့အတွက်ကြောင့်လို့သူ့ကိုဒါဘာဖြစ်လာတယ်လဲဆိုတော့ bilingual ဖြစ်လာတယ်စကားနှစ်ခုဖြစ်လာတယ်ဘာသာစကားနှစ်မျိုးပြောတာဖြစ်လာတယ်နောက်တစ်ခုကဒီ bilingualism ကပဲthe use of two or more languages by the same individual the same individual ဆိုလူတစ်ယောက်ကပေါ့နော်တစ်ယောက်ချင်းစီကစကားကိုနှစ်မျိုးမဟုတ်ရင်ပို့ပြီးတော့ပြောတယ်ပေါ့နော်နှစ်မျိုးသုံးမျိုးပြောတာပေါ့နော် the use of two or more languages နှစ်မျိုးမဟုတ်ရင်ပို့ပြီးပြောတဲ့လူအဲ့ဒီလူတွေက bilingualism တွေပေါ့နော်လူတစ်ယောက်က the same individual ဆိုတစ်ယောက်ပဲတစ်ယောက်တည်းပဲဒါပေမဲ့နှစ်မျိုးစကားနှစ်မျိုးသုံးမျိုးပြောတာ bilingualismနောက်တစ်ခုကအဲ့ဒီ bilingualism ကဘာလဲဆိုတော့ it is related to social culture aspect ဒီ social culture ဒီလူမှုရေးအနေနဲ့ရှုထောင့်ကနေကြည့်ရင်လည်းအဲ့ဒီလူမှုရေးရှုထောင့်နဲ့လည်းသူကပတ်သက်မှုရှိတာပေါ့နော်ဒီမှာသူကြီးထွားလာတဲ့နေရာခုနပြောတဲ့အတိုင်းကချင်ပြည်နယ်မှာတော့ကြီးရဗမာလူတွေတက်တယ်ကချင်လူတွေတက်တယ်ဆိုရအောင်ကချင်လူလည်းတက်တယ်အိမ်မှာဆိုကချင်ပြောတယ်ကျောင်းမှာဆိုဗမာလူပြောတယ်နော် this is like social culture aspect နေနဲ့လည်းထိတ်ဆက်နွယ်မှုရှိရဆိုတာကိုပြောတာ this is for bilingualism ရောခက်တယ်နော်ကျွန်တော်တို့ဗမာပြည်မှာဟိုမှာဆိုရင်9တန်းကျမှ ABCD စတင်လိုက်တော့တကယ်တမ်းကျတော့ငယ်ငယ်လေးကတင်တင်တာပဲနော်ဒါတွေလေ့လာတဲ့ခါကျတော့English ပေါ့ okay ဟုတ်တယ်နောက်ထပ်ဘာသာစကားတစ်ခုပေါ့နော်ကျွန်တော်တို့ကျတော့9တန်းကျမှ ABCD စတင်တာလေ9တန်းရောက်ပါလားဟုတ်တယ်ကျွန်တော်တို့က9တန်းရောက်မှသင်ရတာ ABCD okay so we are lucky that we learn ABC since KG right okay so another viewpoint of psycholinguistics တခြား psycholinguistics တွေရဲ့သူတို့ရဲ့ရှုထောင့်ကနေပြန်ကြည့်မယ်ဆိုရင်သူတို့ကဘယ်လိုလေ့လာတယ်လဲဆိုတော့ဒီ bilingualism ကဘာလဲဆိုတော့ how two or more languages acquire or learn သူကဘယ်လိုလေ့လာတယ်လဲပေါ့နော်two or more languages ဘာသာစကားဥပမာဆိုရင်သူကဘာလဲဆိုတော့ပထမဆုံးကပြောတဲ့စကားနဲ့ဘယ်တစ်ခုဆက်သွယ်မှုရှိတယ်လဲဆိုတော့ how two or more languages acquire or learn ဘယ်လိုလေ့လာတယ်လဲပေါ့နော်နှစ်မျိုးမဟုတ်ရင်သုံးမျိုးကိုဘယ်လို acquire လုပ်တယ်လဲခုနအမင်းက acquire ဆိုတာသူကသိတာပေါ့နော်သိရပြီးတော့လေ့လာတယ်လဲပြီးတော့ children acquire two or more languages early in life ကလေးတွေကသူတို့ရဲ့ပေါ့နော်language ကိုဘယ်ချိန်မှာလဲဆိုတော့ဟိုငငယ်ကလေးอ่ะပေါ့နော် acquire
ngenge kre chi pian la de nya ko tu ku ma so ku na pyo de time me ko chi pian nya ga ai ma ga di lo saka pyo de ko lu myu saka pyo de chaung ma pa ma saka pyo ya so to 2 မျိုးနဲ့chi pian la da po no tu ngenge kre ya so ngenge kre tin yu la de twa chaung lo they actually acquire to a more early in life so ngenge kre early in life so so li la ya de twa chaung lo po nakhu tat da po mian da po no nakhu tat twa da po because they are exposed to one language at home ကလေးတွေကဘာဖြစ်လာတယ်လဲဆိုတော့they are exposed to one language တကယ်တိတိတသားလေးပဲပေါ့နော်အိမ်မှာကဘာသာစကားတစ်ခုနဲ့ပြောတယ်ပြီးတော့ another outside at home နောက်ထပ်ဘာသာစကားကအိမ်ရဲ့အပြင်ဘက်ကနေပြောတဲ့စကားဆိုတော့2မျိုးဖြစ်တဲ့အတွက်ကြောင့်မလို့သူကဒီငငယ်ကလေးရပါပေါ့နော်ဆိုတော့ဒီ bilingual ဒီဘာသာစကားနှစ်ခုကိုသင်ယူတက်မြောက်တာပေါ့နော်ဒါကဒီ psycholinguistic တွေကလေ့လာတယ်ပေါ့နော်သူတို့ရဲ့ပြောပုံသူတို့ရဲ့ viewpoints က and also they eventually အဲ့ဒီအချိန်မှာကလေးတွေက eventually ပေါ့နော်တဖြည်းဖြည်းနဲ့ become more proficient ဆိုတာကကျွမ်းကျင်လာတယ် more proficient in language spoken outside than inside the home အဲ့တော့ကလေးတွေကအပြင်မှာနေတယ်အပြင်မှာအိမ်မှာလည်းပြောအပြင်မှာတကယ်လို့သူအကြောင်းသွားဖတ်များတဲ့အတွက်ကြောင့်မလို့သူ့ရဲ့ဘာသာစကားကဘယ်တစ်ခုကိုပို့ပြီးတော့ proficient ကျွမ်းကျင်ဖြစ်လာတယ်လဲဆိုတော့ပို့ပြီးဖြစ်လာနိုင်တယ်လဲဆိုတော့ in the language spoken in outside than inside the home outside ကပို့ပြီးတော့မြန်လာတာပေါ့နော်အပြင်မှာပြောတဲ့စကား for example if they stay in the school the whole day ဆိုရင်တော့ကျောင်းမှာတနည်းကုန်ပြောတဲ့စကားပဲသူတို့ကကလေးတွေကပို့ပြီးတော့ acquire လုပ်နိုင်တာပေါ့နော်ဆိုတော့ဒါကဒီ psycholinguistics တွေရဲ့လေ့လာချက်အရာပေါ့နော်အိမ်မှာတစ်ခုကျောင်းအပြင်မှာတစ်ခုဆိုတော့အပြင်လို့ပြောရဲဆိုမှာကလေးတွေအပြင်သွားတယ်ဆိုတာဆိုလို့ပဲရှိတယ်လဲဆိုကျောင်းမရှိတာပေါ့နော် school a Burmese school ဆိုတော့ Burmese school သွားတဲ့ကလေးနဲ့ international သွားတဲ့ကလေးကအဲ့ဒါကွာသွားတာပေါ့နော်အိမ်မှာဒီစကားပြော international သွားတဲ့ကလေးကကျတော့ အင်္ဂလိပ်လိုပဲပြော try speak only English okay အဲ့လိုပေါ့နော်နှစ်ခုပေါ့ဆိုတော့ပြီးတော့ international သွားတဲ့ကလေး outside ကိုသူကအထီးတွေ့များရဲဆိုရင်ဒီ outside language က like ပေါ့နော် eventually become more proficient in language spoken outside than inside the home အိမ်မှာပြောတဲ့စကားထက်အပြင်ကပြောတဲ့စကားကိုသူကပို့ပြီးတော့ကျွမ်းကျင်မှုဖြစ်လာတာပေါ့နော် more proficient ဆိုတော့အပြင်မှာကျောင်းနေတာများတဲ့လူဆိုရင်ဒီအသက်စကားကပို့ပြီးတော့ proficient ဖြစ်လာတယ်ဆိုဒါကို bilingualism ဖြစ်တယ်ဆိုတာကို psycholinguistics တွေရဲ့သူတို့ရဲ့ထင်မြင်ချက်တွေပေါ့နော် viewpoints တွေပြောတာနောက်တစ်ခုကပေါ့နော်language is used ကဒီဘာသာစကားကတော့ဘာအနေနဲ့ဘာသာစကားကိုအသုံးပြုတယ်ဘာလို့အသုံးပြုဘာအတွက်အသုံးပြုတယ်လဲဆိုတော့ the sake of communication interaction ဆက်သွယ်ဖို့ဟုတ်တယ်မလား communication အတွက်ရယ်ပြီးတော့ interaction ပေါ့တုံ့ပြန်ဖို့အတွက်အသုံးပြုတယ်ပေါ့ဘာသာစကားအသုံးပြုရတယ်နောက်တစ်ခုက a newborn child try to master one language used in his immediate social environment ဆိုတော့ပထမဆုံးကလေးကပထမဆုံးသူကဘယ်မှာစပြီးတော့ပထမ language ကိုလေ့လာတယ်ဆိုသူရဲ့ his immediate social environment ဆိုအိမ်မှာပေါ့နော် သူရဲ့ social environment ကဘယ်မှာလဲသူရဲ့နီးစပ်တဲ့ immediate social environment နီးစပ်တဲ့ environment ကသူရဲ့ပထမဆုံးဘာသာစကားကိုto master ပေါ့နော်ကျွမ်းကျင်ဖြစ်အောင်သူကအရင်စူးစမ်းတာပေါ့ so tries to master one language တစ်ခုကိုအဲ့ဒီပထမဆုံးသူကျွမ်းကျင်စူးစမ်းတဲ့ language က used in his immediate social environment ဆိုသူရဲ့အနီးဆက်ဆုံးရှိတဲ့ဒီပတ်ဝန်းကျင်ကသုံးတဲ့ဘာသာစကားကိုစပြီးလေ့လာတယ် and ဒါပထမဆုံးစချင်းကလေးရဲ့စအငငယ်စပြီးတော့ကြီးထွားလာတဲ့ကလေးပေါ့နော် newborn child ပေါ့မနေ့ကပြောတဲ့အတိုင်းပဲအိမ်မှာပြောတဲ့စကားတွေနော် and in pre-elementary school okay elementary school ဒီမူလတန်းလို့ရောက်လာတဲ့အခါမှာ a child has mastery of one language တခုကို master ဖြစ်သွားပြီအဲ့ဒီတခုကကောင်းမွန်ကိုပြောတတ်တယ်နားလည်တယ်ပေါ့နော်ပြောတတ်တယ်ဆိုတတ်တယ်နားလည်တယ်ရေးတတ်တာမပါသေးပေါ့နော်ပြောတာတော့ပါပြီပေါ့နော် and then mother tongue and native language ပေါ့ the first သူရဲ့ပထမဘာသာစကားဖြစ်တဲ့မိခင်ဘာသာစကားနဲ့သူ့ရဲ့လူမျိုးဘာသာစကားပေါ့နော် native language ပထမဆုံးစပြောတယ်အဲ့ဒီ age level အဲ့ဒီခါမှာအသက်နည်းနည်းပြန်ကြီးလာသွားပြီဆိုရင် a child can be a monolingual
Okay, monolingual ဆိုတလုံးဘာသာစကားတစ်ခုကိုလုံးဝပြောတတ်သွားတာက monolinguistics ပေါ့နော် monolinguistic monolingual ဖြစ်လာပြီဘာသာစကားတစ်မျိုးကိုကောင်းကောင်းပြောနိုင်တဲ့ speaker ဖြစ်လာပြီ and use a language sufficiently ဒီဘာသာစကားတစ်ခုကိုသူကဟိုလုံလောက်နဲ့ကောင်းကောင်းမွန်ပြည့်စုံပြောတတ်ပြီအသုံးပြုပြီးတော့ဒီဘာသာစကားကိုပြောပြီး communicate လုပ်နိုင်ပြီပေါ့နော် so this is the ဒါကadvantage of bilingualism ပေါ့ဒါ advantage ဆိုတာဒီအကောင်းကျိုးဘက်ကိုအရင်ပြောမှာပေါ့နော်အဲ့လိုကောင်းကျိုး bilingualism ရဲ့ကောင်းကျိုးကဘာလို့ရှိတယ်လဲဆိုတော့ပြောမှာပေါ့နော်ဒါပထမပြောတဲ့စကားက we call it monolingual ပေါ့နော် monolingual ကိုပြောပြီးဆိုတော့ပထမဆုံးသူပြောတဲ့စကားတစ်ခုကိုကောင်းကောင်းမွန်ပြောတတ်တယ်လုံလောက်ပြည့်စုံပြောနိုင်ပြီဆိုရင်သူက monolingual ဖြစ်သွားပြီပေါ့နော်အဲနောက်ပြီးတော့ဒီ elementary school ရောက်တဲ့အခါမှာ in a new social environment ဖြစ်လာတဲ့အတွက်ကြောင့်လို့ကျောင်းကနေပေါ့နော်တငယ်ချင်းတွေထိတွေ့ဖန်များ elementary တစ်စင်ကျောင်းကမြင့်လာပြီမလားအဲဆို a new social environment forces him to learn another language until he has mastery of the language ဆိုတော့အဲ့ဒီ new social environment သူ့ကိုဘာလုပ်လဲ forces လုပ်တယ်လို့မျိုးပေါ့တွန်းအားပေးလိုက်တယ်လို့မျိုးပေါ့နော်နောက်ထပ်ဘာသာစကားတစ်ခုကိုပြောဖို့ဆိုတော့ he has a mastery of the language so until ဘယ်ထိလဲဆိုတော့အဲ့ဒီဘာသာစကားတစ်ခုကိုသူဟိုကောင်းကောင်းဟို master ဖြစ်သွားတဲ့အထိပေါ့နော်ပြည့်စုံအောင်သူအစင်သင့်ဖြစ်သွားအောင်သူ master ဖြစ်သွားဒီ mastery to mastery the language ပေါ့ second ဒီဒုတိယနောက်ထပ်ဘာသာစကားအကြောင်းမှသုံးတာပဲဖြစ်ပေါ့နော်အဲ့ဒီဘာသာစကားတစ်ခုကိုစပြီးတော့သူကသူရဲ့ပတ်ဝန်းကျင်အဲ့ပေါ်မှာစကားလေးပြောရဲဆိုရင် they also have to he is forced to speak like them right so he cannot speak the mother language at their mother tongue ကိုပြောဖို့ကြတော့ nobody can understand them ဟိုတဲမတူဆဆမတွေလည်းthey speak okay for example like Burmese ပေါ့နော်မြန်မာစကားပြောတဲ့အတွက်ကြောင့်လို့ဗမာလိုပဲကိုကလိုက်ပြောရတာပေါ့နော်အဲ့တော့အဲ့ဒီ elementary school ရောက်လာတဲ့အခါမှာ they are forced to learn another ဗမာစကားကိုသူမသိမဖြစ်သင်ယူရတော့မယ်ပြောရတော့မယ်နားလည်ရတော့မှာလေဟုတ်ရင် they will not understand the lesson ပေါ့နော်အဲ့လိုဖြစ်လာတယ်ဆိုတော့ until ဘယ်ထိသင်ယူရဆိုသူတို့ဒီနောက်ထပ်ဘာသာစကားတစ်ခုကိုto mastery has a master of the language ဖြစ်တဲ့အထိပေါ့နော်ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်သလားဆိုတော့အဲ့ဒီနောက်ထပ်သင်ရတဲ့ဘာသာစကားကို after a mastery of the language အဲ့ဘာသာစကား mastery ဖြစ်တဲ့အခါမှာစဖြစ်သွားတဲ့အခါမှာကောင်းမွန်ကျင့်ရအောင်တည်သွားတဲ့အခါမှာသူကဘာဖြစ်သွားလဲ he is called a bilingual speaker ဖြစ်သွားတယ်နော်ခုနကတော့က monolingual and now တဖြည်းဖြည်းနဲ့အတန်းကြီးလာတော့မသိလို့မရတော့ဘူးเนาะ so he has to force to learn Burmese so this is called bilingual ဖြစ်သွားပြီဆိုတော့ most of our ethnic groups တိုင်းသားလူမျိုးများသောအဖြစ်ကတော့ bilingual ဖြစ်တယ်ပေါ့နော်ဒါပေမဲ့ only who family တချို့မိသားစုကဗမာစကားပဲပြောအိမ်မှာလည်းပြောတယ်ဆိုတော့ they don't speak in the Burmese or they don't speak their mother tongue မပြောတော့အိမ်ကလည်းဗမာဆိုပြောပြတဲ့အတွက်ကြောင့်လို့ they will only speak Burmese သူတို့ monolingual ပဲဖြစ်သွားတာပေါ့ဒါပေမဲ့ native language ကအိမ်မှာပြောတဲ့လူတွေကကျောင်းရောက်တယ်ဆိုဗမာစကားပြောရတော့ they are bilingual speaker bilingual ဖြစ်တာ okay so bilingual တချို့ကကြတော့ဆရာမတချို့ကကြတော့အိမ်မှာဘာလို့ကချင်လိုလည်းပြောတယ်ကလေးကဗမာလိုလည်းပြောတယ်အဲ့တော့ကလေးကဒီမူဂျိုကျောင်းရောက်ခရဲကကချင်လိုကဗမာလိုပြောတတ်နေပြီအဲ့ဒါပြောရည်လည်းတချို့ရှိမှာပေါ့ဟုတ်တယ်ဒီမှာတော့ကျွန်တော်တွေ့ဘူးတယ်ဆိုတာလေအဲ့ကလေးတွေကိုသူတို့အိမ်မှာဟိုကဘာသာစကားနှမျိုးနဲ့ပြောနေတာကချင်လိုလည်းပြောလိုက်ဗမာလိုလည်းပြောလိုက်ကချင်လိုလည်းပြောလိုက်ဗမာလိုလည်းပြောလိုက်ဆိုတာအဲ့ကလေးကမူဒါလန်ကျောင်းမူဂျိုကျောင်းရောက်ခဲ့ရဟိုကချင်လိုကဗမာလိုပြောနေဆိုတော့ဒါကဆရာမခေါ်လိုက်ရင်လည်းသူကဗမာလိုပြန်ပြောတယ်အဲ့ဆရာမကချင်လိုပြောလိုက်ရင်လည်းသူကချင်လိုပြန်ပြောတယ်အဲ့ဒါမျိုးတွေ့ဘူးတယ်လေဆိုတော့ဒါ bilingual ဖြစ်သွားပြီပေါ့နော် bilingual ငယ်ကလေးတစ်ခါလေးဖြစ်သွားတာပေါ့အဲ့ဆိုတော့သူကနောက်ထပ် English တစ်ခုကိုတော့ပြန်လေ့လာတယ်တရုတ်ကို English ဖြစ်သွားပါအဲ့တော့တချို့ကတရုတ်တွေ English နှစ်ခုအများဆုံးလေ့လာကြတာပေါ့နော်အဲ့ဒါကြီးဖြစ်လာနောက်ထပ်ဟုတ်တယ် okay ငယ်တော့ခါကျတော့ခုနပြောလိုမျိုး critical period ချိန်မှာကောင်းတင်ပေးနိုင်တော့ကလေးကတက်မြန်တာပေါ့နော်အဲ့လိုလေး okay ဆိုတော့ဒါကသူ့ရဲ့ advantage ပေါ့သူရဲ့အကျိုးကျေးဇူးထဲမှာပါတယ် bilingualism ရဲ့အကျိုးကျေးဇူးတော့ bilingual speaker of a young child is beneficial ဆိုတော့ bilingual စကားနှစ်ခုပြောတဲ့ကလေးတွေကသူ့ရဲ့မှာအကျိုးကျေးဇူးတွေရှိတယ်ပေါ့နော်
ကျိုးကျေးဇူးများရှိရဲ့ဟိုဘက်ပြောရလဲနားဒီဘက်လည်းနားလဲတာပေါ့နော်သင်ခန်းစာလည်းနားလဲမယ်အိမ်မှာပြောမိသားစုပတ်ဝန်းကျင်ပြောနှစ်ခုလုံးသူ့တက်ကတော့အကျိုးကျေးဇူးရှိရပေါ့နော် bilingual ကဒါကသူ့ရဲ့ advantage အကြောင်းသိတာပေါ့နော်အဲ့ဒီတစ်ခုကနောက်တစ်ခုကဘာလဲဆိုတော့ a brain functions of a young child are more plastic than the older people ဆိုတော့အဲ့ဒီခုနမနေ့က the brain ပြောတဲ့ခါမှာပေါ့နော်brain ပြောတဲ့ခါမှာဒီကလေးတွေရဲ့ brain ကဟိုလူကြီးတွေရဲ့ brain ထက်ပေါ့နော် function လို့ဆိုလို့သူ့ရဲ့ပုံဖော်ပေးနိုင်တာပေါ့နော်သူ့ရဲ့ brain functions က a brain function of a young child is more plastic ပို့ပြီးတော့ပုံဖော်ပေးနိုင်တယ်than older people ဆိုတော့အသက်ကြီးရဲ့လူတွေအသက်ငယ်တဲ့ကလေးကဘာသာစကားတစ်ခုကိုလေ့လာတဲ့အခါမှာသူတို့ရဲ့အုံနောက်ရုပ်လုံးလှုပ်ဆောင်ချက်ကပို့ပြီးတော့ဟိုမြန်ဆန်တာပေါ့နော်ဒါကိုပြောချင်တာ okay ဆိုတော့ဒါကသူ့ရဲ့အကျိုးကျေးဇူးပေါ့နော်ဘာသာစကားတစ်ခုသင်တဲ့အခါမှာနောက်ပြီးတော့ at the first 6 years okay ခုနကဘယ်နည်းပြောတဲ့အတိုင်းပဲ the brain လို့ပြောတဲ့အခါမှာမနေ့ကတော့ငါပထမ6 years ပေါ့နော်သူအသက်6နှစ်လောက်ဆိုရင် it is considered as in the critical period of language acquisition ခုန first 6 years သူရဲ့အသက်ပထမဆုံး6နှစ်လောက်မှာဘယ်လိုအနေနဲ့သူ့ကိုလေ့လာစဉ်းစားလို့ရတယ်လဲဆိုတော့ it is a critical period ဖြစ်တယ်မနေ့က brain the language of the brain period critical period ဆိုတာတကယ်ဟိုအမြင့်ဆုံးပေါ့နော်တော့အမြင့်ဆုံးအုံနောက်ကနေအလုပ်လုပ်ဖို့ပေါ့နော်အကောင်းဆုံးအချိန်ပေါ့အဲ့ဒါကသူ့ရဲ့ပထမ6နှစ်အရွယ်မှာဘာသာစကားတစ်ခုကိုလေ့လာဖို့အတွက်က for language acquisition ဘာသာစကားတစ်ခုကိုသူကဟိုသိနိုင်ဖို့ယူနိုင်စွမ်းကဒီအတက်ကပထမ6နှစ်မှာအရန်ကိုမြန်တဲ့အဆင့်ပေါ့ဒါကို critical period ပေါ့ဒါကသူ့ရဲ့သူဘာသာစကားတစ်ခုကိုသူတက်မြောက်ဖို့ကမြန်တာပေါ့နော်အဲကြောင့်မလို့ you can see like ဒီဥပမာဆိုပေါ့နော်ပြင်းလွယ်မှာဆိုရင်ကလေးတွေကဘယ်လိုလုပ်တယ်လဲဆိုတော့မိဘတွေကဟိုဘာသာစကားများများတတ်အောင်ပေါ့ဒီမှာတရုတ်တွေပြောတဲ့အတွက်ကြောင့်လို့အိမ်မှာတမျိုးပြောတယ်တရုတ်လိုပြောလိုက်ပြောမယ် and they send to school ကဗမာလိုပြောမယ်ပြီးတော့စနေတနင်္ဂနွေဆိုအင်္ဂလိပ်ကြောင်းပို့တယ်အင်္ဂလိပ်လိုပြောခိုင်းစီချင်တယ်ပြီးတော့မနက်ကလည်းဟိုးအစမနက်စောနေညကြီးကတရုတ်ကြောင်းပြန်ပို့တယ်ဆိုတော့ speaking like တရုတ်ပြောမယ်ဗမာပြောမယ် English ပြောမယ်ဒါပေမဲ့သုံးမျိုးလုံးပြောတာပေါ့နော်အဲ့ဒီငယ်လေးကလေးနဲ့ပို့ထားတယ်ကလေးတွေတော့တနာပါတယ်နော်အခုကလေးကအသက်ငယ်လေးနဲ့မနေ့အစောကြီးထားရတရုတ်ကျောင်းသွားရတယ်ပြီးဗမာကျောင်းသွားရတယ်စနေတနင်္ဂနွေဆိုထားပြီးတော့အင်္ဂလိပ်ကျောင်းပြန်သွားတယ်အဲ့တော့ဘာလို့ပို့လဲဆိုတော့သူတို့ကဒီငယ်တုန်းမှာဘာသာစကားလေးလာသင်ယူနိုင်စွမ်းကပုံမြန်တယ်လူကြီးထက်အဲ့ဒီ critical period ကိုသူတို့ကအလေးထားပြီးတော့အသုံးချတာပေါ့အသုံးချတာဒါကြောင့်မလို့ကလေးကတက်မြန်တာပေါ့ bilingual လို့ဖြစ်လာတာမြန်တာ so this is how we studied about the advantages of bilingualism ပေါ့ဒီသူ့ရဲ့ advantage အကြောင်းကိုလေ့လာတာဖြစ်တယ်ကောင်းကျိုးပေါ့နော်ဆိုတော့ this is important okay ကောင်းကျိုးလည်းရှိတယ်လို့ဆိုးကျိုးလည်းရှိတာပေါ့နော် okay ဆိုးကျိုးကဘာဖြစ်နိုင်မလဲဆိုတော့ it depends on the person ပေါ့တချို့ကလည်းဆိုးကျိုးတော့အရင်တော့မဟုတ်ဘူးလေဒါပေမဲ့တချို့နေရာတွေမှာထိခိုက်နိုင်တယ်ဆိုတဲ့ဟာကို linguistics တွေကဒီဘာသာစကားကိုလေ့လာတဲ့လူတွေကပြန်ပြီးတော့ပြောတဲ့အပိုင်းဖြစ်တာပေါ့နော် okay ဆိုတော့အခုပထမအပိုင်းပြောတာကဒီ bilingualism ထဲမှာကပြောတာကthe advantage ပေါ့အကျိုးကျေးဇူးသူကပထမဘယ်လိုပြောလဲဒုတိယဆို monolingual ဖြစ်တယ် and then after that bilingual okay bilingual ဖြစ်တယ်ပြီးတော့ brain functions လုပ်တဲ့နေရာမှာmore ပုံပူဖော်နိုင်တယ်ပို့ပြီးတော့ပြောနိုင်တယ်သင်တဲ့အတိုင်းပို့ပြရနိုင်တာကကလေးတွေကလူကြီးတွေထက်မြင့်တာပေါ့ brain functions ကဘာသာစကားလေ့လာတဲ့နေရာမှာပြီးတော့ဒီ critical periods ကအမြဲတမ်းအပြည့်ပဲချိန်နေဆို6 years မှာစပြီးတော့ဒီ critical period ဖြစ်တဲ့ကြောင့်ကိုကလေးကအင်္ဂလိပ်စကားပြောရင်အရင်မြင်ပါတယ်တရုတ်လိုပြောလဲသူတို့တတ်တယ်မြင်တယ်ဘာသာစကားတစ်ခုကိုတတ်တယ်မြင်တဲ့အရွယ်ပေါ့နော်okay so because this period is the critical period for language acquisition ဖြစ်ရင် language acquisition အတွက်အကောင်းဆုံးဖြစ်တဲ့အရွယ်ပေါ့နော်ဒါက bilingualism ရဲ့ advantage ပေါ့အကျိုးကျေးဇူးကြောင်းကိုလေ့လာတယ် okay ကောင်းကျိုးရှိတယ်လို့ဖြစ်လဲရှိနိုင်တယ်ဆိုကျိုးလည်းရှိနိုင်တယ်ဆိုတဲ့ဟာကို linguistics က psycholinguistics တွေကပြန်ပြီးလေ့လာတယ် okay and here it's like တချို့ကလေးတွေကတော့ဘာဖြစ်တယ်လဲဆိုတော့ they have an opportunity ဆိုတော့အခွင့်အရေးရှိတယ်
to acquire a second language at school ကျောင်းမှာ second language ကိုသူကပြန်ပြီးတော့ acquire လုပ်ဖို့အတွက်ကအခွင့်အရေးရှိတယ်ပေါ့နော် for example like okay ဒီကိုရီးယားတော့ဘာဖြစ်လဲကျောင်းသွားတော့ဗမာစကားအိမ်မှာတော့ကိုလိုမျိုးစကားပြောတယ်ဆိုတော့ကိုအတွက်ကခွင့်ရရှိတယ်ဒါပေမဲ့ကိုတချို့ရန်ကုန်ကျောင်းတွေမှာဆိုရင်အိမ်မှာလည်းဗမာလိုပဲပြောတယ်ကျောင်းသွားလည်းဗမာလိုပဲပြောတယ်ဆိုတော့သူတို့အတွက်က second သူတို့အတွက်က opportunity က second language opportunity ကမရှိဘူးပေါ့နော်မရှိဘူးဒါပေမဲ့အိမ်မှာဗမာပြောတယ်and then they send the children to the international school ဆိုတော့ international school ပို့လိုက်တဲ့ကြောင့် English လို့ပြောတယ်ဆိုရင်တော့ they have a chance they have opportunity to learn the second language at school ဆိုတော့သူရဲ့ second language ကဘာဖြစ်သွားဆို English ဖြစ်သွားတယ်ပေါ့နော်အဲ့လိုပေါ့ဆိုတော့ဒါကဒီမြန်မာနိုင်ငံအနေနဲ့ကြည့်မယ်ဆိုဒါကကွာခြားချက်တစ်ခုပေါ့နော်ကိုရီးယားနဲ့တချို့ဗမာပဲပြောပြီးတော့မြန်မာစကားပြောပြီးတခြားကြောင်းတက်တယ်အမှဆိုအိမ်မှာတမျိုးတိုင်းတဲ့စကားပြောပြီးဗမာကြောင်းတက်တယ်ဟို English ကြောင်းတက်တယ်ပေါ့နော်ဒီလိုလေးတွေရှိတယ်ဆိုတော့ some children they have opportunity to acquire a second language at school ပေါ့နော်နောက်ပြီးတော့a second language program is taught at school ကဲအဲ့ဒီကြောင့်မို့လဲနောက်တစ်ခုကဘာလို့လဲဆိုတော့ဒီ bilingualism ဖြစ်ရခြင်းကလည်းဒီ second language ကိုကျောင်းအနေနဲ့ဘာသာရပ်တစ်ခုအနေနဲ့သင်တယ် so for us like မြန်မာကျောင်းသွားတယ်ဗမာစကားသင်တယ်ဟုတ်လားမြန်မာစာသင်ရတာလေကျောင်းသွားပြီးတော့ကိုရီခေတ်တုန်းကကချင်ဆိုပြီးကချင်စကားတော့မသင်ရဘူးပေါ့နော်ချင်းဆိုကချင်ကိစ္စရှမ်းဆိုရှမ်းစကားသင်ရခဲ့တာမဟုတ်ဘူးပေါ့နော် and then we just study but Myanmar အဲ့လိုပေါ့ the second language program is taught at school so ခုနတော့ကမြန်မာအိမ်မှာပြောတယ် international ကျောင်းတက်တော့ international curriculum မှာ English လို့ဖြစ်တဲ့ကြောင့်လို့ they have to learn that subject second language program at school so a second language program is taught at school ကျောင်းမှာသင်ရတယ်ဆိုတော့သူတက်က second language ကိုယူရဖို့ကအဆင်ပြေတာပေါ့နော်အဲ့လိုမျိုး so some school ကကျောင်းမှာကိုသူက acquire လုပ်တာပေါ့နော်သိရကျောင်းမှာတည်မဆိုဒီကျောင်းက curricular subject တစ်ခု program တစ်ခုအနေနဲ့သုံးတဲ့အတွက်ကြောင့်လို့သူကသိတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကျောင်းမှာကတစ်ခုကဘာလဲဆိုတော့ native language is not taught at school ဆိုခုနပြောတဲ့အတိုင်းပဲအိမ်မှာပြောတဲ့စကားကကျောင်းမှာမသင်ပေးဘူးလေဟုတ်တယ်မလားအိမ်မှာပြောတဲ့စကားကဘာသာရပ်တစ်ခုအနေနဲ့ကျောင်းမှာကဒီကျောင်းထဲမှာ they did not have any curriculum for native language ပေါ့ right နောက်ပိုင်းမှာတော့ဒီမြန်မာနိုင်ငံမှာဆိုရင်နည်းနည်း they might change something like okay ကွာဒီနေမယ်ဖြစ်တဲ့တော့ဒီဘာသာစကားတိုင်းနဲ့ဘာသာစကားတင်တခုတော့ထည့်ပေးတာပေါ့နော်နောက်ပိုင်းမှာရှိရပေါ့နော် but I'm not sure now အရင်တော့ကတော့မရှိပေါ့နော် so native language may not be taught at school subject so native language ကကျောင်းမှာတော့မသင်ဘူးပေါ့နော်အဲ့လိုဖြစ်တယ်ဒါကဒီ bilingualism ရဲ့သူရဲ့ disadvantage အစပိုင်းမှာပေါ့နော်နည်းနည်းပြန်ရှင်းထားတယ်ပြီးတော့နောက်တစ်ခုကတော့ so during the process of acquiring a native or first language ဆိုတော့အဲ့ဒီမှာဆိုတော့နော်သူ second language တစ်ခုကိုပြောတဲ့ကလေးကသူကဘောနော်အသက်ကြီးတဲ့အချိန်မှာno second language ကိုလေ့လာတဲ့ကလေးကဘောဒီသူ့ရဲ့စကားပြောတဲ့အချိန်မှာ during the process acquire လုပ်တဲ့အချိန်မှာ process လုပ်တဲ့အချိန်မှာသူကပထမဆုံးမလုပ်ရတယ်လဲဆိုတော့ native language မို့ရင်ဒါမှမဟုတ်ရင် first language ကိုစပြီးတော့ process လုပ်ရတာပေါ့နော်အဲ့အချိန်ဒါလေးတွေကပထမသူ့ရဲ့ဒီ early age မှာပေါ့နော်အသက်စောငငယ်တော့မ early age ကငယ်တဲ့အချိန်မှာဒီ native language ကိုစပြီးတော့လေ့လာရတာပေါ့နော် okay အဲ့ဒါမဲ့အဲ့လိုပေါ့နော်ဒီဘာသာစကားကိုလေ့လာတဲ့အခါမှာlike ဘေးခွန်းတော့ထုတ်ကြတာပေါ့နော်အဲ့လိုဘာသာစကားတစ်ခုကနေနှစ်ခုအိမ်မှာတစ်မျိုးပြောတယ်ကျောင်းမှာတစ်မျိုးပြောတယ်သူ့ရဲ့ process လုပ်တဲ့အခါမှာပြောဆိုလုပ်တဲ့အတော်အတွင်းမှာပထမဘာသာစကားကိုအရင်စပြောတာပေါ့နော် process လုပ်တယ်ဒါကသူအကုန်လုံး monolingual ဖြစ်အောင်သူလုပ်ရတာပေါ့နော်ကလေးကနောက်မေးခွန်းတစ်ခုကဘာလဲဆိုတော့disadvantage အကြောင်းပြောတော့မှာပေါ့နော်does it have a negative effect on a child's intelligence အဲ့လိုပေါ့နော်ဘာသာစကားနှစ်မျိုးသုံးမျိုးပြောတဲ့အတွက်ကြောင့်လို့ကလေးတယောက်ရဲ့intelligent သူ့ရဲ့ဉာဏ်ရည်ဉာဏ်တွေးမဟုတ်ရင် thinking ability စဉ်းစားနိုင်တဲ့အစွမ်းရည်တွေ creativity တွေဖန်တီးနိုင်မှုစွမ်းရည်တွေ cognitive area ဆိုတော့သိမြင်တခုခုသိမြင်တဲ့အတတ်ပညာအသိပညာလေ့လာခြင်းဆိုင်တဲ့ areas တွေကို negative effect ဖြစ်သလားပေါ့နော်ဘာသာစကားနှစ်မျိုးသုံးမျိုးပြောတဲ့အတွက်ကြောင့်တခြား
a pine my intelligence a pine nya to pine who sensor creative load their pine connective area the along to ma negative effect will pit 9 the last to their make kunga tula ya pit no parasaga tong the mu biore tong mu biore o kalifia gatayama parasaga kuta hopefully no they need to have different skill different knowledge to continue yame Barazaga mya pure jamlo. For example, for bilingual. Okay, is there any problem? Is there any negative effect for the people who speak bilingual? To bilingual mo in nemyu tomyu pure do. Okay, do your intelligence ma. Obi. The cha pai ma bo no. Kuna ong ma brain pure kama left brain and right brain ma no. The right brain ma attract go the cha affect my negative so that soju soju no soju ri phit la nai da la phit nai chi shi da la so some people have some questions about this no ai khema research tended to find negative impacts so the chu research ka a chu tat yaw mu bo negative soju tat yaw mu a pain ko the chu research ti ka ho tu titana pyu de akha ma sha phwe twei shi de a pain ni shi da bo no uma so yin Taylor got the linguistics for not to argues to below argues or yan pit abono, the yan pit amot I can look abono. The below I can look the less rock that a bilingual are slower than monolingual. The Barazagana mu pure lua, the mute have pure lieutenant need abono, and look pure. Nabio trilinguals, Barazaga tom mu pure lua. Bilingual နှစ်မျိုးပြောရလို့တဲ့နည်းနည်းနေကွေးစီတယ်ပေါ့ဒါကသူ့ရဲ့ဟိုပေါ့ညင်းဆိုချက်ပေါ့နော်ဒီ negative effect ဖြစ်နိုင်တယ်ညင်းရဆိုတာဘယ်လိုနေဆိုတော့ဒီ thinking အပိုင်းနေနေတယ် creative အပိုင်းနေနေတယ်ပေါ့နော် intelligence အပိုင်းနေပိုနေတယ် connective areas တွေပိုနေတယ်ဆိုတော့သူကပြောချင်တာပေါ့နော်ဆိုတော့စကားအများကြီးပြောတဲ့ကလေးကသူ့ရဲ့ဉာဏ်ရည်ဉာဏ်တွေးခါကျနည်းနည်းလေးပို့ပြီးတော့နေတယ်ဆိုတဲ့ဟာကို disadvantage sojo pai ma the linguistics dia psycholinguistics dia li la ra bo no so I'm not sure chu jaro saga mya ya cha ni ya pai ma tik bi ma tat do no sport to ma so yin mathematics to the logic a pai ni to ma ni a ne twa ra pai chi ya no da ga pyo chin da bo the name many left brain right brain left ma Barazagami arts by ma slower no arts so I don't Google okay so I speak second bilingual and also trilingual but I am really bad at arts so that's my problem this is the thing like compare for the arts music so I don't get music I can't play any musical instrument okay and intelligence with the canary intelligence of account okay so creativity okay creativity compare I just give some example so this is what Tyler's argue that the bilingual are slower than monolingual and the trilinguals are slower than bilingual to your bilingual so that Taylor's argues look up the research to your research and sojo negative impacts negative impact okay this is one of the disadvantages of bilingualism okay so what is the reason bilingualism use each language less frequently than monolingual use one languages so bilingualism uses each language less frequently so monolingual so bilingual less frequently than monolingual okay that reason and I just wondering like everybody is still here or not because every camera is off and I don't see anyone I'm not sure they're listening or not but I just going on my lesson
Okay, so the reasons are like bilingual pure diamond, no? And then the two languages interfere each other. Any reason disadvantage period reason two language ga taku ba phele so interfere jawing pyo ba pyo le supet da po no naku no namyo pyo de kha mo no there's like two languages interfere each other. So for example, like, okay, I just give some example again with me. If I go back to my hometown, if I talk to my grandmother ne pyo de kha ma ro we speak in Kayan lo pyo ya ro no grandmother ta Kayan lo pyo so to pu pi yo na le de ai kha ma I just speak Kayan but ဖြစ်ကော မပြီးတော့လူရောက်မရောက်တော့ဘောနော်ညက်လိုက်တာဘောနော်အဲ့လိုဒီနောက်တစ်ခုဗမာလိုပြန်ဖြစ်သွားပြန်ရောပေါ့အဲ့နှစ်ခုလုံးကဘာဖြစ်တစ်ခုနဲ့တစ်ခု interfere ဝင်ရောက်စွတ်ဖက်တာပေါ့နော်ဗမာကရန်လိုပြောတယ်ဗမာလည်းပြောတယ်အဲ့ခါမှာစကားလူရင်းရောက်ပြီးပြီးသွားတာပေါ့အဲ့လိုလေးတွေဖြစ်သွားတာ daily use လုပ်နေတဲ့ English ကဝင်ပြီးနှောက်ယှက်နေတာပေါ့နော်အင်္ဂလိပ်လိုကပဲထွက်လိုက်ရင်ကောင်းမလားဗမာလိုကျတော့လည်းမဟုတ်ဘူးလေဟိုဟာကအဲ့လိုလှုပ်လာတော့တာပေါ့အဲ့လိုလေးဖြစ်သွားတာပေါ့နော်နည်းနည်းဟိုပေါ့မတက်တာလည်းမဟုတ်ဘူးတို့ရှာလာဖြစ်တာပေါ့ဒါပေမဲ့ तू တခါလေးပြောရင်းနဲ့ဗမာလိုဖြစ်သွားရောပြီးမနားမလဲကရန်လိုပြန်ဖြစ်သွားအဲ့လိုလေးတွေပေါ့နော် so this is what we face some problems ပေါ့ဒါ bilingual အနေနဲ့ကျွန်မ example လေးတစ်ခုပေါ့နော် okay so တချို့လည်းဖြစ်မှာပဲပေါ့နော်ဗမာလိုပဲအမြဲပြောတယ်for example okay Yangonမှာနေတယ်ဗမာလိုအမြဲပြောပြတယ်စာသင်ခန်းထဲမှာကျ we speak like most of the time in English လို့ပြောတဲ့ခါမှာဗမာလိုပြန်ပြောတဲ့ခါမှာ English ကနည်းနည်းလေးပါသွားတာလေးပြီးပေါ့နော်ဖြစ်သွားတတ်တယ်ပေါ့နော်အဲ့လိုဒီမှာလည်းဘုန်းကြီးတွေတရားဟောတဲ့ခါကျတော့ကချင်ဘုန်းကြီးတရားဟောပြီဆိုဗမာလိုနေကြမှာဗမာလိုနေမှာဟောတာပေါ့ဟောရင်နဲ့ပြောနေတလားနဲ့ကချင်ပြရောက်သွားအောင်ရောက်သွားပြီကချင်လိုဖြစ်လာပြီးတော့ဒုက္ခပါဗျာကျွန်တော်ဗမာလိုဟောတာကချင်လိုဖြစ်သွားပြီမိစေပြန်ပြီးတော့ဗမာလိုပြန်ဟောပြန်အဲ့လိုဖြစ်တာ okay so like two language interfere ပေါ့နော် to interfere လုပ်တယ်ဟိုပေါ့နော်ကြားဝင်ပြီးတော့ဝင်ရောက်စွတ်ဖက်တဲ့ပုံစံပေါ့နော်ရောသွားတာပေါ့နော်လိုလေးတွေရှိမယ်ဒါသူ့ရဲ့ disadvantages ပေါ့နော်တခုကိုပဲကျွတ်ကျင်မပြောလိုက်တော့ဘူးပေါ့နော်နှစ်ခုကိုရောလိုက်တာအဲ့လို and ပြီးတော့bilingual culture has an extra connective task သူကဘာအလုပ်ကိုပိုများတယ်လဲဆိုတော့ပိုပြီးတော့ bilingual ကဒီ connective ဒီပေါ့နော်ဒီသူကသိမြင်ချင်းဆိုင်ရာအပိုင်းကသူလုပ်ရတဲ့လုပ်ငန်းဆောင်တာကပိုများတာပေါ့နှမျိုးလုံးသူပြောရတဲ့ကြောင့်မို့လေသူရဲ့ဒီ connective များသွားတာသူရဲ့ functions ကနှစ်ခုလုံးလုပ်ရသူ extra task ဆိုလုပ်ငန်းဆောင်တာ extra အပိုလုပ်ရတာပေါ့သူရဲ့ connective task က extra လုပ်ပြရတယ်ဒါကသူရဲ့ disadvantages ပေါ့ဟုတ်တယ်မလားနှမျိုးပေါ့နော် okay another one ကbilingual's vocabulary is enormous as it includes from two languages and နောက်ပြီးတော့သူသုံးလိုက်တဲ့ vocabulary bilingual ပြောတဲ့လူရဲ့သုံးလိုက်တဲ့ vocabulary enormous ပို့ပြီးတော့ကြီးမားတာပေါ့နော်ပို့ပြီးတော့များတယ်ဘာလို့လဲဆိုတော့သူ့မှာကဘာသာစကားနှစ်ခုရဲ့ vocabulary သုံးရတဲ့အတွက်ကြောင့်မို့ပေါ့နော် so this is how we use with the reason disadvantage ဖြစ်ရခြင်းရဲ့ reason ပေါ့နော် okay so ဒါသူ့ရဲ့အကြောင်းပြချက်၄ခုပေါ့နော်ဒါ၄ခုလေးပြထားတယ်ဒါကဒီbilingual ဆိုဝိုင်းတော့မဟုတ်ပါဘူးနော်တိုင်းတော့မဆိုးဘူးပေါ့နော်ဒါပေမဲ့ဟိုပေါ့ဘယ်လိုလေ့လာလဲပေါ့နော်ဒါသူတို့ရဲ့လေ့လာချက်ကိုပြန်ပြီးတော့ disadvantage တွေတချို့နေရာလဲရှိနိုင်တယ်ပေါ့နော်ကိုမဟုတ်ပေမဲ့တခြားလူတွေဥပမာဆိုဘာသာစကားတိုင်းနာမဟုတ်ဘူးဥပမာဆိုအိမ်မှာခါကျတော့ Spanish ပြောတယ် English တယ် English လို့ပြောတယ်ဟိုရတော့ Spanish ပြောတယ်ပေါ့နော်ဒါဘာသာစကားကြီးတွေပေါ့နော် okay so this is what we learn about this တချို့ဟိုဟာတွေ့ဦးတယ်လေရန်ကုန်မှာဟိုကလားလို့တို့ပါလို့သူတို့ခေါ်တော့ကျတော့ဘူချက်ချီလို့ခေါ်တာပဲသူတို့ကဗမာအတန်းလုံးဝမတက်ဘူးဒါပေမဲ့ပြောလိုက်တာအင်္ဂလိပ်လိုလည်းမှုတ်နေတာပဲဒါပေမဲ့အဲ့အင်္ဂလိပ်လိုမှုတ်ပြီးပြောနေတဲ့လူတွေချရေးဆိုတော့လည်းမသိဘူးစကားတော့ပြောတတ်တယ်အဲ့ဒါမျိုးလည်းရှိတယ်တချို့လေကလားတွေကအင်္ဂလိပ်လိုပြောတဲ့ဟာတွေရှိတယ်ဟုတ်တယ်သူတို့ရောတယ်နော်အဲ့လိုလေးတွေရှိတယ် so ဖတ်တဲ့ခါမှာအဲ့တိုင်းပဲokay so I just give in my for me ပေါ့နော်ကိုကကိုနဲ့လည်းပတ်သက်နေကိုကဘာသာစကားပြောရတယ်ဆိုတော့ဖတ်တဲ့ခါမှာ okay sometimes I can't read ကိုဘာသာစကားသိမဖတ်တတ်ဘူး
So I have to go to the church မှာဆိုဘုရားရှိခိုးရင်ဘယ်လိုရေးစာအုပ်တွေဖတ်ပြီး like ဆိုရတယ်ချင်းနေဆိုရတယ်ဆို I pronounce mostly က English စလုံးလို့ဖြစ်တဲ့အတွက်ကြောင့်မလို့ Latin ပေါ့နော်ကိုကဘယ်လိုဖတ်လဲဆိုတော့ English လို့အတန်ထွက်သွားတာပေါ့နော်အဲ့လိုလေးတွေဖတ်နေနေ English လို့ပေါ့နော် like ကရန်လို့တော့ထွက်တယ်ဒါပေမဲ့ English တော့အတန်ပုံများသွားတာပေါ့နော်အဲ့လိုလေးတွေပေါ့နှမျိုးဖြစ်တဲ့အတွက်ကြောင့်ဘာသာစကားက Okay script တွေခါကျလုံးဝတော့ကွာသွားတာပေါ့နော်ဗမာနဲ့ English ကတော့ကွာတာပေါ့ကိုရီရဲ့ပြောတဲ့စကားတွေက Okay so this is the reason of giving some disadvantages ပေါ့ဆိုတော့အဲ့ဒီ bilingual ပြောရတဲ့လူကပို့ပြီးတော့သူ့ရဲ့အလုပ်ကပို့လုပ်ရတာပေါ့ဒီ mono ပြောတဲ့လူထက်ပေါ့နော် Okay ဒါကသူ့ရဲ့အကြောင်းပြချက်ဒီ this soju ပေါ့နော်သူကပို့ပြီးတော့လုပ်ရတယ်ဆိုတဲ့အကြောင်းကိုပြောတယ် Okayနောက်ပြီးတော့ဒီဘာသာစကားကိုပေါ့နော် by knowing and using two languages သိချင်းနမို့ရင်ဟိုအသုံးပြုခြင်းပေါ့ဘာသာစကားနှစ်ခုအသုံးပြုခြင်းအဖြစ်ဒီ bilingual ဒါဆိုဒီ disadvantages ပေါ့နော်ဟိုမကောင်းကျိုးမပြောတာမဟုတ်ဘူးဆိုးကျိုးပြောတဲ့အတွက်ကြောင့်လို့သူကဒီဆိုးကျိုးပိုင်းမဲ့သူပြောတော့မှာပေါ့နော် so by knowing and using two languages bilingually faces a peculiar linguistics and connective problems. The big problems is the veterinary to the chua yin sayale the peculiar linguistics that the mutu chare sagabo no linguistics ne connective problems kunarunga ti you nice one thing you nice one ti bang saya but that be the problems leading go yes I know Okay ဒါကသူရဲ့ဒီဖက်ကိုပေါ့ bilingual ရဲ့အတွက်ပေါ့နော်ခုနပြောသလိုမျိုးပေါ့ဖတ်တဲ့ခါမှာရောပြောရင်းနဲ့နောက်တစ်မျိုးပြန်ဖြစ်သွားတဲ့ခါမှာရောဒီလိုပြဿနာလေးတွေဖြစ်နိုင်တာပေါ့နော် and then the problem may be in the form of language switching ခုန language switch လုပ်တာဟိုနောက်တစ်ခုပြောင်းလိုက်တာပေါ့နော် or interfere ဆိုခုနတော့ငါဥပမာပြောသလိုမျိုးပေါ့နော်ပြောရင်းနဲ့နောက်တစ်ခုပြန်ဖြစ်သွားတာလေးပေါ့နော်ပြောင်းလိုက်တာချက်ချင်းဒီ English ကပြောတာကနေပမာလို့ပမာပြောနေ English ဆိုပြဖြစ်သွားဥပမာဆိုတိုင်းနဲ့ပါစကားပြော Okay ဘောနော်အချင်းစကားဆိုပြောရင်းနဲ့ပမာလို့ပြန်ပြီးတော့ switch လုပ်လိုက်တယ်ပြီးရင်ပမာလို့ပြန်ဖြစ်သွားပြီးချင်းပြန်ဖြစ်သွားတယ်အဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒါကြတော့ကိုကပြောနေတာမဟုတ်လားသူကသူအဲ့ဒီအတွင်းထဲကနေပြီးတော့သူကသူလှုပ်အဲ့ဒါဒီ function နဲ့ထွက်လာတယ်နော်ပြောရင်းနဲ့ထွက်သွားတာပေါ့နော်အဲ့လိုလေးဆိုတော့ဒါက for me is ကကြတာကျမအမြဲတမ်းလုပ်နေတဲ့ကိုအတွက် problem ပေါ့နော် Okay Burmese to English English to Myanmar that's no problem but for me is my problem is go back to the first native language နဲ့ပတ်သက်တာဖြစ်သွားတယ်ပထမတစ်ခုပြဖြစ်သွား three လို့ပြောတဲ့အခါမှာ second နဲ့ third we have to communicate with parents and is teaching kids to English so this too is not a big problem but if you go back to your hometown like here nobody speaking me ကိုလူမျိုးတွေကိုအဆွေမျိုးသားချင်းနေနဲ့ကိုမနေတဲ့အတွက်ကြောင့်မကြားတဲ့အတွက်ကြောင့်နှစ်သုံးနှစ်မှတစ်ခါအိမ်ပြန်တယ် so this is the problem and then when we speak with the native language it's switching interfere Burmese ပေါ့အဲ့လိုလေးတွေဖြစ်တတ်တာပေါ့နော်ဒါကကိုရဲ့ problem လေးဟုတ်တယ် this is one of the disadvantages of knowing two or more languages ပေါ့ဒါသူရဲ့ disadvantages ကိုဒီ bilingualism က advantages လည်းရှိတယ်လို့ disadvantages လည်းရှိတယ်ပေါ့နော် okay so this is one of the topic ပေါ့ psycholinguistics ထဲမှာရှိတဲ့ bilingualism အကြောင်းပေါ့နော်ဒါလေးကိုနည်းနည်းလေးပြန်ပြီးရှင်းထားတာပေါ့နော်ဒါနောက်ဆုံးပိုင်းပေါ့နော်နောက်ဆုံး the last က the psycholinguistics ကကျတော့အကုန်လုံးပြန်ခြုံကြည့်လိုက်မယ်ဆိုရင်သူကဘာလေ့လာတယ်လဲဆိုတော့ how a language is acquired ဘယ်လိုသိတယ်လဲ and learn သင်ယူတယ်လဲပြီးဘယ်လိုအသုံးပြုသွားတယ်လဲဆိုတဲ့ဟာကိုလေ့လာတာက psycholinguistics ဖြစ်တယ်အဲဒါပြန်အကုန်လုံးပြန်ခြုံလိုက်တာပေါ့နော်အဲပြီးတော့ it covers the topics ဒီ topics တွေအကုန်လုံးခြုံငုံပြီးတော့ပါတာဘယ်လို topics တွေပါလဲဆိုတော့သင်ပြီးတော့ language acquisition ဟုတ်တယ်နော်အဲပြီးတော့ stages of language learning and language and the brain ပြီးတော့နောက်ဆုံးက bilingualism ဆိုပြီးတော့ဒါလေးကိုလေ့လာတာက psycholinguistics ဖြစ်ပါတယ် okay so this is all about today နော်ဒီနေ့ကအားလုံးကလေးပဲပေါ့နော်ဒီ bilingualism ရဲ့ bilingualism ကဘာလဲဘယ်လိုရရှိတယ်လဲပြီးတော့အကောင်းကျိုးနဲ့ဆိုးကျိုးကိုလေ့လာတာက
the bilingual, no? So this is the last one about the psycholinguistics, but nene or miara, no psycholinguistics gale. Miaba comedy. Okay. Away Pure ni had them like wako blue pioni the blue pinile so kali misenza bigly, no? Daga linguistics the kuye ti yame will be lila yame a bible, no? Okay. Ngere mono beဖြစ်သွားတဲ့ခါကျတော့အခုအကျက်ကြီးမှကျတော့တင်းအပြူကခက်တာပေါ့နောက်ကျွန်တော်တို့ဟိုအရွယ်တွေရှိရလူတွေကပညာရေးကျောင်းသွားတော့ဟိုအရင်တော့ဆိုရင်သူငယ်တန်းကနေ9တန်းအထိအင်္ဂလိပ်စာမသင်ခဲ့ဘူးလေ9တန်းရောက်မှ ABCD စတင်ပြီးတော့သွားရတဲ့စနစ်မှာလာတဲ့ခါကျတော့အဲ့ဒီ9တန်းကြာမှသွားပြီးတော့ဒီအင်္ဂလိပ်စာစတင်တော့အင်္ဂလိပ်စာအသိမကျွမ်းကျင်တော့အခုကျတော့နောက်ပိုင်းကျတော့ပညာရေးစနစ်ကပြောင်းပြီးတော့မှသူငယ်တန်းစပြီးတော့ ABC စတယ်နော်ကလေးတွေကအခုနောက်ပိုင်းတက်လာတဲ့ကလေးတွေကျတော့အင်္ဂလိပ်လိုကောင်းအောင်ကျွမ်းတယ်ဒီကြားထဲခုနမိဘတွေကလည်းတခါတချို့မိဘတွေရဲ့ကလေးတွေဘာသာစကားတွေတက်စေချင်တော့ဟာတရုတ်ကျောင်းပို့လိုက်အင်္ဂလိပ်ကျောင်းပို့လိုက်အဲ့ဒါကြီးပို့လာတဲ့ခက်ကလည်းစားလာတာပေါ့ကျွန်တော်တို့ငယ်ငယ်တော့ဆိုဒီခက်မှမရှိအောင်ရှိတယ်တရုတ်ကျောင်းလည်းမရှိဘူးကလားကျောင်းလည်းမရှိဘူးအင်္ဂလိပ်ကျောင်းလည်းမရှိဘူးဘာကျောင်းမှမရှိဘူးဗမာကျောင်းတစ်ခုပဲရှိတာဟုတ်အဲ့ခါကျတော့အဲ့ရည်အခုနောက်ပိုင်းကျတော့ခက်စားလာပြီကျောင်းတွေလည်းအများကြီးဖွင့်လာတော့ကလေးတွေအများကြီးတိုးတက်လာတော့ဗျာကျွန်တော်တို့အခုတော့မှကလေးတွေကိုကလေးတွေကိုတော့မှဗမာစကားကိုသူတို့ဟိုသူကနေတိုင်း use ဖြစ်နေတာ English ဖြစ်နေတဲ့ခါကျတော့အဖေကအင်္ဂလိပ်လိုပြောပြမှအဲ့ဒါဗမာလိုပါလေအဲ့လိုမျိုးလာတာပေါ့နော်ဗမာလိုဖေးဘယ်လိုပြောရမလဲအဲ့လိုမျိုးအဲ့ဒါတွေပေါ့ဟုတ်တယ်အခုကအဲ့အတိုင်းပဲပေါ့နော် according to based on my teaching experience ပေါ့ဒီ second language လို့ပြောတဲ့အခါမှာ teaching adults like adults ကတော့သင်လာတာကတော့နှစ်ပေါင်း10ကျော်ပေါ့နော်နှစ်ခေတ်ကလေးပေါ့နော် okay so teaching adults ကတော့ it's slow နည်းနည်းနေတယ်တာမမြန်ဘူး but teaching children ကတော့2016မှာပြန်2016အဲ့မှာ teaching kids ကတော့ပုံမြန်တယ်ဟိုပြောလိုက်တဲ့ဟာတော့အကုန်မမိရယ် if I say the same okay I ask the question ကိုပြောတဲ့ intonation အတိုင်းသူကlike your accents တွေလည်းအကုန်တူနိုင်တယ် listening ဆိုရင် audio ဆိုအဲ့ဒီ audio ထဲအတိုင်းကို accents ကို English accents ဆိုတော့သူ accents ကပို့ပြီးတော့ပြောင်းရတာလည်းလွယ်တယ်ဟိုပေါ့တိတာလည်းလွယ်တယ်ပေါ့နော်အခုဆိုလဲ here we also have classes like လေ့လာတာပေါ့နော်သင်ရင်းနဲ့လေ့လာတယ်ဒီ linguistics ပိုင်းလို့ပေါ့နော် so we have kids like 3 years old ကနေစလေ့လာတယ်ဆိုတော့အရင်မြန်တယ်3 to 5 years old မှာ5ဆိုတော့အခုအဲ့ဒီကလေးတွေကဘယ်လိုဖြစ်သွားပြီလဲဆို6နှစ်ဖြစ်ရောက်သွားပြီသူတို့3နှစ်ကလေးစတင်တဲ့ကလေးပေါ့နော်3 years 3.5 year 4 year ဒီပါမှာတင်တယ် now they are 6 year ဖြစ်တဲ့ခါမှာ they are expert အင်္ဂလိပ်လိုကောင်းကောင်းပြောနေပြီကျွမ်းနေ don't want English though they don't want to speak Burmese anymore and they even said like I don't want to go to Burma school မမကြောင့်တော့ချင်တော့ right ဆိုတော့မိဘတွေကတော့ force လုပ်ပေးရတယ် so မနိုင်တော့ they just came to me and tell me like တော့ဗမာကြောင့်တော့ teacher လို့ပြောပြပါအောင်ဆိုတော့ကလေးကိုနားလည်အောင်ပြန်ပြောပြရတယ်ဘောနော် because they influence only English ကို influence လုပ်တယ် exercise လုပ်တာလည်းလွယ်အကုန်လုံးလွယ်တယ်ရေးတာပြောတာဖတ်တာ listing တွေကစားအကုန်လုံးလွယ်တဲ့အတွက်ကြောင့်မို့ဗမာတက်တော့ဟိုခက်သွားတယ်အဲ့တော့မိဘတွေကဘာရှာရ international school ပြန်ရှာရတဲ့ကလေးတွေလည်းရှိတာပေါ့နော်အခြေအနေကအဲ့လိုမျိုးရှိတယ်အဲ့ဒါတွေကလည်းတော်တော်လေးအခက်အခဲရှိတာပေါ့ဒါတွေကလည်းအခုခက်နေတာလည်းတို့ကျွန်တော်တို့ရဲ့အခြေအနေကလည်းဒီအလိုပြုစုပြောထောင်ဖို့အတွက်ကိုလည်းချမ်းသာတဲ့အတိုင်းဝိုင်းလုပ်နိုင်တာပေါ့နော်ဆင်းရဲတဲ့အတိုင်းဝိုင်းကဒီဟာကိုမပေးနိုင်ဗမာဆိုရင်ဗမာအကြောင်းဗမာလိုပဲသွားပြီးတော့ပြောရတော့ခုနပြောသလိုဒီ linguistics အကြောင်းတွေကောင်းကောင်းသိတဲ့မိဘတွေချမ်းသာတဲ့မိဘတွေကတော့ကောင်းကောင်းပေးတာပေါ့ဗျာကျောင်းလည်းပေါ့နော်disadvantages အကြောင်းလေးလာတဲ့ခါမှာအများကြီးပို့ထားတယ်ဒါပေမဲ့ဒီကလေးရဲ့တခြားအပိုင်းမှာလည်းကိုတတိထားရတော့မယ့်အပိုင်းပေါ့နော်ဒီလိုလေးတွေလည်းရှိတတ်တယ်အခုတော့ရန်လည်း English လာမှရမှာဆိုပို့တယ်တရုတ်ရမှရမယ်ဆိုတရုတ်တော်ကြတာနော်အဲ့လိုတချို့ဆိုကိုရီးယားတောင်ပါလိုက်သေးတယ်ဘလို့ပေါ့ဆိုတော့တရုတ်တွေသမီးတို့အကြောင်းပါလေသမီးတို့အကြောင်းမှာလာပို့တဲ့ဟာတွေကအခုကတရုတ်တွေများတယ်တဲ့များတဲ့ခါကျတော့သူတို့အဲ့ဒီအင်္ဂလိပ်လို3နှစ်ကလေးတွေပေါ့လေ3နှစ်တွေပဲလာပို့ပြီးဆိုရင်
Chibori International School la po wi de tu di kale ko train lo bo do tu lo ba ba le English lo pyo di kale pyo nai bo do tayu saka ba tu lo tin yare di yo ba tayu ko ayen thong sa la de tu sa bi English lo tet pyo lai tu na ma le tayu lo le talong ko da nalong sa pyo bi me ko lo khora la ke ga la ke tayu lo pyo bi ma English lo twai pyo lo ma ai kale ya 9 နှစ်ဆိုအမလီကြောက်ခမန်းလေးလီပဲဒီကောင်တွေပြောတာတွေက ဒီဒါက linguistics ဖြစ်သွားပြီပေါ့နော် alright စိတ်မိတဲ့စစ်မို့နော်လေ့လာတာ so topic တွေတစ်ခုတစ်စင်းဖြစ်သွားတာနောက်ဆုံးပြောတဲ့အပိုင်းဖြစ်သွားတယ် အဲ့ပါပြောတာတွေနောက် music တွေတင်တဲ့ခါကျရင်တို့ကအစောပိုင်းနားလည်အောင်တို့တင်နောက်ကျတော့အင်္ဂလိပ်လိုတွေပဲတချင်းတွေဆိုကိုတော်မှဟိုဘယ်လေကြောက်လာတယ်ခေါင်းနဲ့ဆိုတာတွေ5 နှစ်တွေ4 နှစ်တွေကတော်တော်ကိုပြောတာဗျ okay so တော့ဒီနေ့ bilingualism is there any questions for this bilingualism မေးကြလေးထပ်ရှိသေးလား ရှိပါဘူးဒါပေမဲ့ခုနကပြောသလိုဟိုဘာသာစကားရောတာတွေပဲတော့ဖြစ်ပါပဲသူများရေးဆို5 ဘာသာလောက်တတ်တဲ့လူဆိုများဘယ်လိုနေမလဲလို့တွေးမိတာပေါ့ okay so I just stop here today ပေါ့နော်ပြီးတော့ဒီညမ test ပို့လိုက်မှာပေါ့နော် ရေခေါ်ရမှာပေါ့ test က more on writing ပဲပို့လိုက်မှာပေါ့နော်ကိုယ့်ရဲ့ဘယ်လောက်ထိနားလဲဘယ်လိုနားလဲဆိုတာလေးပါပဲ it's not a lot and also like okay so ဒီနေ့ကဒီလောက်ပဲပေါ့နော် okay ပါဆရာမ thank you ပါ ဆရာမ thank you ပါ okay so ဒီနေ့နောက်ဆုံးပဲပေါ့နော်ကျွန်မ test ကိုဆရာကို email ပို့လိုက်မှာပေါ့နော်ပြီးတော့ email ကနေလည်းပို့လိုက်ရတယ်ပေါ့ ထိုင်ပြန်လိုက် ပို့စင်မပြေဘူးဆိုရင်တော့ရေးနဲ့ရေးပြီးတော့ဒီဓာတ်ပုံရိုက်ပြီး Viber အနေနဲ့ပို့လို့ရတာပေါ့နော် you can send in Viber or to the Facebook English လိုပဲဖြေရမှာလားဟာလားဆရာမ English လိုပဲဖြေရမှာပေါ့ဗမာလိုဘယ်လိုပြရမှာတော့ it's not easy to translate မြန်မာအကုန်လုံးကဗမာလိုမရ ဟုတ်ပါပြီထိုင်ရပြန်လိုက်မဟုတ်ဝင်ခဲ့နော်ကျောင်းသားလေး okay okay အဲ့ဒါလည်း good night ပါပေါ့မကျောင်းကိုပြောနေ okay so if there's nothing I will just leave okay okay thank you sir thank you good night ပါ sir okay, good night okay ဆရာဘာပြောဖို့ရှိသေးလဲမသိ I'm not sure if she's anything he has anything to say ကိုယ့်ဘက်ကိုထွက်လိုက်ကြတာပေါ့လေ okay ဆရာဘာပြောရရှိလဲဆရာထွက်တော့မလို့ exam ကဘယ်နောက်ဆုံးလဲဆရာမစာပို့ခိုင်းတာ နောက်တစ်ပတ်ထဲဆိုရတယ်ဟိုဘာကျွန်မဒီညပို့လိုက်မယ်ဆိုနောက်တစ်ပတ်9 ရက်နေ့10ရက်နေ့ထိရမယ် ဟုတ်ပြီဟုတ်ပြီ ဟုတ် အဲ့ဒါဆိုတော့တခြားတော့မရှိတော့ပါဘူးဆရာမကိုလည်းကျေးဇူးတင်ပါတယ်ဘာမှဖြစ်စီအောင်ဝင်ပါစေရငွေရောက်လဲလာလဲပါဦး ဟုတ်ကဲ့နောက်တစ်ပတ် ထိုင်ရပြန်လိုက်လဲမို့လို့ပဲဝင်ခဲ့ပါဦး okay အဲ့ဒါဆိုရင် very good ဆိုအားလုံး good night ပါနော် good night ပါ good night bye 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 bye